ကျွန်တော်တို့ရဲ့ရှာနေကိုကျေးချူအပ်နေကြတဲ့ပရိသတ်များအလုံးပေါ်သာသနာအတွက်ဘုရားသာသနာအတွက်ပြည်စည်းရပြည်စည်းကြောင်းမပြောဘဲနဲ့ကောင်းရန်ကောင်းကြောင်းပြောမဲ့လူတွေဆိုရင် Facebook ကအကုန်လိပ်ပိတ်နေတယ်ဗျာအကုန်လိပ်ပိတ်နေတယ်ဟို Facebook တင်းကပိတ်တာလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်ရင်လည်းပဲကျွန်တော်တို့တိုင်းပြည်မှာကိုတိုင်းပြည်ကိုဟိုစိတ်ထဲကတော့ကောင်းဖို့လို့ပြောကြတာတော့ကျလာဒါပဲလုံနေတဲ့လုံရဲ့ဒီကပြည့်စည်ဖို့ရည်ကြီးလုံနေတယ်ကျွန်တော်တို့နိုင်ငံမတိုးတက်ကြခြင်းရဲ့အကြောင်းတွေထဲမှာကျွန်တော်တို့နိုင်ငံမတိုးတက်ရခြင်းရဲ့အကြောင်းတွေထဲမှာဟိုအားလုံးကတော့ပြောကြတာပေါ့ဗျာအကြောင်းတွေအဓိကအကြောင်းတွေပေါ့မတိုးတက်ရခြင်းရဲ့အဓိကအကြောင်းတွေထဲမှာနိုင်ငံရေးသမားတွေနဲ့ဟိုနိုင်ငံရေးကိုနားမလဲတဲ့ပြည်သူလူထုဒါမှမဟုတ်လည်းနိုင်ငံရေးကျင့်တဲ့ခံရတဲ့ပြည်သူလူထုအများစုပြောတာကတမတော်ကြောင့်တိမ့်ပြည်ကြီးကမဖွင့်ပြိုးမတိုးတက်ခဲ့ရဘူးမဖွင့်ပြိုးမတိုးတက်ခဲ့ရဘူးတမတော်ကြောင့်ပဲတိမ့်ပြည်ကြီးကစုပ်ပြတ်တက်နေရတယ်တမတော်ကြောင့်ပဲတိမ့်ပြည်ကနိုင်ငံတကာနေရင်မောင်မတန်းနိုင်ဖြစ်ခဲ့ရတယ်လို့ပြောကြတာပေါ့ဗျာတကယ်ပြောတာပြောကြတာအဲ့တော့ပြောကြပြင်မဲ့လို့ဒီတက်မတော်ကတက်မတော်ခက်ဆစ်ဆစ်ကတက်မတော်ကနိုင်ငံကိုမတိုးတက်အောင်ပိတ်ပင်တားဆီးခဲ့တာဘယ်ခက်ဘယ်ခါတုန်းကရှိခဲ့ဘူးလဲဟိုဒါမျိုးတော့မစင်းစားကြဘူးပေါ့ဗျာဘယ်ခက်ဘယ်ခါတုန်းကရှိခဲ့ဘူးလဲဟိုတက်မတော်ကြောင့်တိမ့်ပြည်ကြီးစုပ်ပြတ်သွားရတယ်ဆိုလို့ရှိရင်တက်မတော်ကလန်တရာတွေကိုဖြစ်စည်းခဲ့တာရိတ်ချိုးခဲ့တာရှိခဲ့ဘူးသလားဟောဒါတွေတော့စဉ်းစားသင့်တာပါဗျာဘယ်တော့မှမရှိခဲ့ဘူးတက်မတော်ဒီလန်တရာတွေကိုတိဆောက်ပေးခဲ့တာပဲရှိတယ်မြန်မာနိုင်ငံရဲ့အခြေခံဆောက်ဦးတွေယုံနေကြောင်းနေရှေ့ကန်းနေဒီလိုမျိုးနိုင်ငံတစ်ခုမှရှိသင့်ရှိထိတ်တယ်ဒီလိုအခြေခံဆောက်ဦးတွေကိုတက်မတော်ကတိဆောက်ပေးခဲ့တာပဲရှိတယ်ဖြစ်စည်းခဲ့တာမရှိဘူးဖြစ်စည်းခဲ့တာမရှိဘူးတက္ကနိုင်ငံတိုင်းသူပြည်သားတွေတည်းလည်းပဲဒီကျွန်တော်တို့ရဲ့မြန်မာနိုင်ငံလူမြန်မာနိုင်ငံသားမြန်မာနိုင်ငံထဲမှာရှိနေကြတဲ့မြန်မာနိုင်ငံထဲမှာရှိနေကြတဲ့135မျိုးသောနိုင်ငံသားတွေရဲ့လူမှုစီးပွားပေါ်အဖွံ့ဖြိုးတိုးတက်ဖို့ရာအတွက်ကိုတမရောကနေပြီးရင်ဟန်တားခဲ့တာတားမြစ်ခဲ့တာအနှောင့်ရှေ့ပေးခဲ့တာရှိခဲ့ဘူးသလားဘယ်တုန်းကမှမရှိခဲ့ဘူးဘယ်တုန်းကမှမရှိခဲ့ဘူးတမရောကပြည်သူလူထုဖွံ့ဖြိုးတိုးတက်ရာတိုးတက်ကြောင်းကိုတကယ်တမ်းအားပေးခဲ့တာကူညီခဲ့တာစောင့်ရှောက်ခဲ့တာပဲရှိတယ်ဟောမြန်မာပြည်သူလူထုအေးချမ်းစွာလုံခြုံစားတောင်းတနေဖို့ရာအတွက်ဟိုလို့ပြောမှာဗျာဆောက်ရှောက်ပေးခဲ့တာပဲရှိတယ်။အကူအညီပေးခဲ့တာပဲရှိတယ်။အားကြောင့်မလို့နိုင်ငံမဖွံ့ဖြိုးမတိုးတက်တာဟာတက်မတော်ကြောင့်လားတက်မတော်ကြောင့်လားဆိုတာလေးကတော့အခုခေတ်လူတွေလူငယ်တွေစဉ်းစားဖို့ကောင်းတော့အခုခေတ်လူငယ်တွေတို့ကြည်စက်တွေတို့ဟိုတုန်းကလူကြီးတွေကတော့အမြက်ကဆွဲသွားပြီမရတော့ဘူး။ဟိုတုန်းကဟိုတုန်းကစာရှိခဲ့ဘူးလေအခုဒီတက်ဒီရွယ်အထိတချို့ဆိုရင်60 80 80အဲဒီလိုလူတွေကတော့ပြောလို့မရတော့ဘူးရိုးဆွဲသွားပြီသို့တော်လည်းပဲခင်ဗျားတို့ကျွန်တော်တို့စဉ်းစားသင့်တာကတော့မြန်မာနိုင်ငံဖွံ့ဖြိုးမဖွံ့ဖြိုးမတိုးတက်တာဟာတက်မတော်ကြောင့်မာလို့ပြောတဲ့စကားတွေဟာနိုင်ငံရေးလူရုပ်မာတွေတိမ့်ပြည်ကိုဖြစ်စည်းတဲ့အဖြစ်သမားတွေဒီလိုလူတွေပြောတဲ့စကားတွေအားတွေကိုဂျင်းမိခဲ့ကြတာပေါ့ဗျာအဲ့ဒါကြောင့်မလို့လည်းပဲကျင်းမိခဲ့ပြီးတပ်မတော်ကနေပြီးရင်နိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ကိုတိဆောက်ပေးခဲ့တာပဲရှိတယ်ခက်ဆစ်ဆစ်မှာတိဆောက်ပေးခဲ့တာပဲရှိတယ်ဖွံ့ဖြိုးတိုးတက်ရေးအဲ့တိဆောက်ပေးခဲ့တဲ့အရာတွေကိုနောက်ကနေလိတ်ပြီးဖြစ်စည်းတာကဘယ်သူတွေလဲဥဆောင်ပြီးဖြစ်စည်းတာကတော့နိုင်ငံရေးသမားတွေပေါ့ဗျာဥဆောင်ပြီးဖြစ်စည်းတာကနိုင်ငံရေးသမားတွေတခါအဲ့ဒီနိုင်ငံရေးသမားတွေဖြစ်စည်းတာရဲ့နောက်မှာနားယောင်ပြီးရင်လိတ်သွားကြတယ်သူတို့ရဲ့နောက်လိုက်ပြည်သူတွေပြည်သူတွေအဲ့ဒီပြည်သူတွေဟာတိုင်းပြည်ကိုဖြစ်စည်းနေတဲ့လူတွေဟိုတိုင်းပြည်ကဟိုစနစ်တကူကိုတိဆောက်ပေးလိုက်ပြီဆိုလို့ရှိရင်အဲ့ဒီနိုင်ငံရေးသမားတွေ ਨੇ
သူတို့ရဲ့နောက်လိတ်တွေကကန့်လန့်ကန့်လန့်လုတ်ခဲ့ကြတာသမိုင်းစဉ်လာပဲအခုချိန်တည်းပဲအခုချိန်တည်းပဲအဲကြောင့်ကျွန်တော်တို့ကတော့ဒီခေတ်အခုချိန်ကာလမှာစဉ်းစားသင့်တာကတိုင်းပြည်ကိုဖြစ်စည်းတာကဟိုတက်မတော်မဟုတ်ဘူးဗျာတက်မတော်ကိုတက်မတော်ကတိုင်းပြည်ကိုတိဆောက်တာပဲရှိတယ်ဟိုတိုင်းပြည်ကိုဖက်ဖက်ကနေလုံခြုံအောင်စိတ်ချရအောင်တိဆောက်ပေးခဲ့တာပဲရှိတယ်ပြည်သူလူထုကဖွံ့ဖြိုးတိုးတက်အောင်ကူညီပေးခဲ့တာအားပေးခဲ့တာစောင့်ရှောက်ခဲ့တာပဲရှိတယ်သို့တော်လည်းပဲအဲ့လိုစောင့်ရှောက်ခဲ့တဲ့အရာတွေကိုတစ်ဖက်ကပြည်သူလူထုကပြည်သူလူထုကဟိုကိုတိုင်းပြည်ကိုကိုဖြစ်နေတယ်ကိုလူမျိုးကိုကိုဖြစ်နေတယ်ဆိုတာကိုနားမလည်ပဲနေအာတတ်မတော်လို့သမ ्या အကုန်လုံးကိုကန္တကောစာလုပ်ပြီးအကုန်ဆန့်ကျင်မယ်ကန့်ကွက်မယ်ကန့်ကွက်မယ်ဆိုတဲ့အယူဆအတွေးအကြော်တွေခေါင်းထဲမှာဝင်သွားကြတာဖြစ်တဲ့အတွက်ဒါတိုင်းပြည်ကိုကျွန်တော်တို့နိုင်ငံအခုမတိုးတက်မဖွံ့ဖြိုးမတိုးတက်ရခြင်းအဓိကအကြောင်းရင်းကတတ်မတော်မဟုတ်ဘူးကျွန်တော်တို့ပြည်သူတွေကိုယ်တိုင်ပဲကျွန်တော်တို့ပြည်သူတွေကိုယ်၌ကိုယ်ဟာကျွန်တော်တို့ပြည်သူတွေကိုယ်တိုင်ဆိုတာပြည်သူဒီလိုမျိုးကိုတတ်မတော်ကို allergic ဖြစ်တဲ့ပြည်သူတွေကိုပြောတာပေါ့ဗျာတတ်မတော် allergic ဖြစ်နေတဲ့ပြည်သူတွေတိုင်းပြည်ကိုခက်ဆဲဆဲဖြစ်ရှိခဲ့ကြတယ်ကိုယ့်ဘဝကိုတိုးတက်အောင်လည်းမလုပ်ဘူးကိုယ့်ဘဝကိုတိုးတက်အောင်လည်းမလုပ်ဘူးကျွန်တော်တို့ကလွတ်လပ်ရေးမရခင်အချိန်ကာလကတည်းကလွတ်လပ်ရေးမရခင်အချိန်ကာလကတည်းကကျွန်တော်တို့မြန်မာတွေဟာမြန်မာတွေဟာချမ်းသာတဲ့လူတွေကိုတွေ့ကြည့်လိုက်မယ်ဆိုရင်အင်္ဂလိပ်ဒီကိုလိုနီခေတ်မှာကတည်းကမြန်မာတစ်ထေးတွေနဲ့အခြားသောဟိုတိုင်းတစ်ဘာသာတစ်ထေးတွေနဲ့ရှင်းကြည့်လိုက်ရင်တိုင်းတစ်ဘာသာတစ်ထေးကအများစုပဲအများစုပဲအဲ့လိုအများစုဖြစ်ခဲ့တာအများစုပဲကျန်တဲ့ဟိုကျန်တဲ့မြန်မာအများစုကတော့ကျွင်စိတ်တွေကိုပေါက်ကုန်ကြတာကျွင်စိတ်တွေပေါက်ပြီးရင်တိုင်းတစ်ဘာသားတွေရှိမှလေယာမြေဆာထိုးအပ်ပြီးရင်ကျွင်ခံခဲ့ကြရတာပေါ့ဗျာအကျွင်ခံခဲ့ကြတယ်အဲ့ဒါကိုအားဖြင့်အဲ့ဒါကိုဒီတက်မတော်ကတော့ဒါတွေကိုမဖြစ်စေခြင်းလို့ဘုရားကြီးနေဝင်တို့ကဟိုပြည်သူပိုင်တိုင်းတယ်တိုင်းပြီးရင်ပြည်သူတွေကဲမင်းတို့ကိုယ့်အနေကိုကိုယ်ပိုင်လှုပ်ရှားကြတော့ဆိုပြီးကိုယ့်လူမျိုးတွေကိုကိုယ့်လူမျိုးတွေကိုပူညီပေးခဲ့တာတွေရှိတယ်သို့တော်လည်းပဲအဲ့ဒါတွေကိုကျေးဇူးမတင်ဖယ်လန်ပြပါဗျာကျေးဇူးမတင်ဖယ်လန်ပြတိုင်းတစ်ဘာသားတွေဆယ်တိုင်းနောက်ကနေပြီးလိုက်ဆဲတာကျွန်တော်တို့မြန်မာတွေတိုင်းတစ်ဘာသားတွေကလိုက်ပြီးကန့်ကွက်တိုင်းကျွန်တော်တို့မြန်မာတွေကနောက်ကနေပြီးလိုက်ရောက်ပြီးကန့်ကွက်တာလည်းကျွန်တော်တို့မြန်မာတွေဘလောက်များညံ့တယ်လဲဆိုတော့ဗျာအဲ့ခက်တယ်အဲ့ခက်အဲ့ကာလကလည်းအခုချိန်ဒီပေါ့အားကြောင့်လို့လည်းပဲအခုတိုင်းပြည်ကိုဖြစ်စည်းနေကြတာလေအကုန်ဖြစ်စည်းတိုင်းပြည်ကိုတိုင်းပြည်ကိုလည်းဖြစ်စည်းတယ်ကိုတိုင်းပြည်ရဲ့စီးပွားရေးကိုမတိုးတဲ့ပြန်ပြောရတာကတက်မတော်ကကန့်ကွက်လို့တက်မတော်ကနေပြီးတားဆီးထားလို့မဖွင့်ဖြိုးမတိုးတက်ရတာမဟုတ်ဘူးကျွန်တော်တို့ပြည်သူတွေကိုယ်နိုင်ကိုကကိုယ့်အလုပ်ကိုမလုပ်ဘဲနဲ့ကိုယ့်အလုပ်ကိုမလုပ်ဘဲနဲ့မယောင်ရာစီလူတွေပေါ့ဗျာမယောင်ရာစီလူတွေမယောင်ရာစီလူတွေနေပဲအချိန်ကုန်ခဲ့ကြလို့တိုင်းပြည်ကမဖွင့်ဖြိုးမတိုးတက်ကြသူများနိုင်ငံတွေတိုးတက်တယ်ကျွန်တော်တို့ကတမယိုးကြပဲတမယိုးကြကြီးတွေနေလုံးလုံးလာတယ်အခုချိန်ထိလည်းတမယိုးကြပဲရှင်ယူကြီးတိုင်းပဲလှုပ်လှုပ်နေကြတယ်အခုလည်းတစ်ပင်းလေးတလုံးစားရင်ပြီးတော့ဟာတော်လန်ရေးတွေပါလှုပ်နေငါတစ်နှစ်ဆိုရင်အချိန်တွေကုန်လိုက်တာငါတို့ကိုယ်တိုင်စူးစမ်းမှာပါလားငါတို့နိုင်ငံတိုးတက်ဖို့ဆိုလို့ရှိရင်ငါတို့စူးစမ်းမှာပါလားငါတို့တူးချင်းတယောက်ချင်းအစူးစမ်းမှာငါတို့နိုင်ငံကြီးတိုးတက်မှာဟိုငါတို့ရက်ရွာဆိုကိုကိုရက်ရွာနေကိုကြည့်လိုက်ဗျာကိုရက်ရွာမှာအခုဆိုရင်ရက်ရွာတွေမှာဈေးစိမ်တစ်စိမ်ဖွင့်နေဆိုရင်ဟာဒီကောင်ကဘာလဲဆိုပြီးတလာနိုင်ငံကြီးရောင်းသွေးအဲ့ဒီဝင်ပြီးရင်ဒီလူကဘသူ့ကိုအားပေးတာဟာအစိမ်းကိုအားပေးတာအနေကိုအားပေးတာဒါကတော့အရင်တော့အဲ့လိုမရှိပါဘူးဗျာဟိုအရင်တော့တက်မတော် allergic ဖြစ်တာပဲရှိတယ်အခုကတက်မတော်ကို allergic ဖြစ်ရောမ allergic ဖြစ်ရောမကဘူးတက်မတော်ကိုထောက်ခံတဲ့ပြီးခိုင်ပြိုးပါတီဝင်နေတို့ဒါမှမဟုတ်အခြားသောဂျားနေလူတွေတို့ဂျားနေလူတန်းသားတွေတို့ဟိုဒါမျိုးတွေပေါ့ဗျာဘယ်ဘက်ကိုမှမပါတဲ့လူတွေကိုကအကုန်လုံးရန်သူတွေထင်းကုန်တာဒါကတော့ဒေါန်ဆန်းစုကြည်လက်ထက်မှာဖြစ်တယ်ဟာပေါ့တော်သားစုကြည်ပြဒါကိုကပြည်သူလူထုကကိုယ့်အလုပ်ကိုမလုပ်ဘဲနဲ့ကိုယ်တိုင်းပြည်ကိုကိုယ်ဖြစ်စည်းတဲ့အလုပ်အဲ့ဒါအခုလောလောဆယ်ဒါတိုင်းပြည်ပြက်နေတာဟာတပ်မတော်ကဖြစ်စည်းတာမဟုတ်ဘူးကို၌ကကျွန်တော်တို့ပြည်သူတွေကို၌ကဖြစ်စည်းနေတာကျွန်တော်တို့ရဲ့ပြည်သူတွေကို၌ကပြည်သူတွေဆိုတာအနေပြောတာပေါ့ဗျာဒါအနေကလည်းကျွန်တော်တို့ပြည်သူပဲအနေပဲကျွန်တော်တို့ပြည်သူတွေပဲဒီ PDF တွေပေါ့သူတို့ကို၌ကဖြစ်စည်းတယ်သူတို့ရရွာကိုဖြစ်စည်းတာလည်းပဲတပ်မတော်ဟာလာပြီးသူတို့ဒီရရွာတွေမှာတပ်မတော်ကဘာမှလုပ်တာမဟုတ်ကိုရွာကိုအုပ်ချုပ်ရေးမှူးတင်ပြီးကိုကြိုက်တဲ့လူအုပ်ချုပ်ရေးမှူးတင်အုပ်ချုပ်ရေးမှူးတင်ပြီးရင်ကိုကြီးရွာမှာရှိနေတယ်အမအနီချင်းချင်းဗျာကိုဒီတေရွာလုံးအနီရှိတယ်ဆိုပါလို့
เดี๋ยวนี้ใช่ไหมว่ามาคุยใจแต่ลูกก็โอ้ช่วยมุดเดียบีโอ้ช่วยเนี่ยแต่เมื่อเราก็พามาลาเปียวเสียเลยจำไม่ได้พามาทุเรศลาเสียเลยจำเลยไม่ใช่ว่าเนี่ยคุยจะเราไม่เอาบีบ้ากับบีเพี้ยนเดียบีเพี้ยนมีเรียเลยบีเพี้ยนมีเรียเลยบีเพี้ยนไหนไงดีมวยจ้าตาเลยจวนจะบ้าเลยตุรุ่มเปียวไปเลยอย่าเลยอะกะลีโอ้ทุเรศมิงลีโอ้ทุเรศสานาเปียวเลยลุ่นเลยพอเราลุ่นเลยถ่ายลุ่นเลยเนี่ย เดี๋ยวเราเรื่องนี้เราจะได้เช่นนี้กูนะเช่นนี้พี่น้องเช่นนี้พี่น้องพี่เด็กเด็กก็ด้วยเลยจูมสิวก็ยังอยู่เลยจูมสิวจูมสิวกูเป็นสิ่งนี้ละกูด่าอาม่าสุก็รับเยอะจังมาว่าฮักกูได้ไม่จีเป็นสิ่งนี้ละประตูจะฮัตเต็มเราจังรับเยอะมาตัวเราเต็มเราจังรับเยอะมาเด็กแกนั่งฮัตเต็มเราจังบ่กูกูในกับเป็นสิ่งนี้ละเต็มเราว่าตู้เราตู้เราด่าเต็มเราว่าตู้เราตู้เราด่าน้องเลยตู้เราตู้เราเนี่ยเอามาเว้ยตู้เราโก้ตู้เราเนี่ยเอามาเว้ยเต็มเรา
จ้าล่ะโอ้กูก็จ้าล่ะกูหลอกกูไม่หลอกกูตัวจ้าล่ะตั้มรัวกูหลอกกูไม่หลอกกูรู้ตัวมีหน้าบ่เปล่าตั้มรัวจ้าล่ะกูหลอกกูไม่หลอกกูโกเนี่ยกูไม่รู้เมียเนี่ยกูจะรู้บิดูเรื่องกูในกูอ่ะกูหลอกจ้าล่ะเลยกูไม่หลอกกูเนี่ยมากูเอเจนเนี่ยมันเนี่ยเป็นเนี่ยในไงจะมาดีเนี่ยในไงจะมาดีเราไม่หลอกกูแต่ในไงปฏิทินสั้นสุดจิโรปฏิแต่ตู้เราตู้เราได้มรัวก็ได้ กูอันนี้บาดีกูยืมอยู่เลยอันนี้บาดีกูรอยืมชูเอาเปล่าบาดีกูรอยืมเดี๋ยวเลยที่ถ้าอยู่กับพ่อมาแม่มาทำมาลูกก็เลยดองใจสุจีกองสองในดูดีกูตามอยู่รายยืมอยู่ก็ได้เปล่าถ้าดีกูไม่ใช่ไม่ใช่เปล่าไม่ใช่ไม่ใช่โอ้โอ้ก็มาปูสลองอาบูโอ้ก็มาปูสลองอาบูบีเอ้ไม่ใช่ไม่ใช่ในตัวบีน่าจ้าล่ะไม่ใช่ในตัวบีปูรีฮะจ้าล่ะ บุรีฮะจ้าเราคุณได้บีอาเจ็ดดาวเปล่าจันนวาเราคุณได้ดีกับเจ้าจันนวาเราจันนวาเราในงานมันคุยมีมันโตเต็กแค่ละฮะแค่เซเซมันคุยมีมันโตเต็กแค่ละฮะแต่มันรู้จอมหูแต่มันรู้จอมหูจันนวาเราบีดูเรโก้ในเจ้าจันนวาเราบีดูเรโก้ในเจ้าต้องมาเจ้าจันนวาเราบีดูเรโก้ในโก้กะดีโก้ได้บีโก้ดีเท่าอย่างแม่ซาดีเท่าอย่างแม่ซาพี่สี่ลงงานนี่กูเล่าเนี่ยแค่เซเซแค่เซเซได้บีโก้ดีเท่าไปแค่ละกะ ตั้มรู้ก็ข้องสองเดียร์แล้วตัวรู้แค่เสี้ยนมาตั้งบีกูที่เท่าแก่จ้าแล้วเว้ยแต่จันนวาเราคุ้ยใช่ไหมเรามีเนี่ยตัวรู้ตั้งบีกูพี่สี่แก่เราไม่ใช่หูปีดูกูพี่สี่แก่เราไม่ใช่หูปีดูกูพี่สี่แก่เราไม่ใช่หูโอ้ในไงที่มาดีก้าในไงที่มาดีก้าตั้มรู้บ่มาตั้มรู้บิวกูไอ้สิจินเนี่ยตั้มรู้กูเอ็งอันไหนสิจินเนี่ยจันนวาตั้มรู้กูยันดูโลเทนเนี่ยตัวรู้ยันดูโลเทนเนี่ยลูกก้ากูเนี่ยตั้มรู้กูยันดูโลเทนเนี่ย
လူတယောက်ကိုအင်အားကောင်းမှဘူးလူတိုင်းကကြောက်တယ်လူတိုင်းကကြောက်တယ်ဒီလိုပဲနိုင်ငံရေးသမားဆိုတဲ့အုပ်စုတွေအားလည်းပဲတပ်မတော်အင်အားကောင်းမှဘူးအရန်ကြောက်တယ်အရန်ကြောက်တာဖြစ်တဲ့အတွက်မဟုတ်ကဟုတ်ကတွေအကုန်လုံးကိုကြလာတပ်မတော်အင်အားချိနဲ့ဖို့တပ်မတော်ပြိုကွဲဖို့တပ်မတော်ပြိုကွဲဖို့ဆိုလို့ရှိရင်နီလန်ဘောင်းစုံနဲ့နီလန်ဘောင်းစုံနဲ့သူတို့ကဒါဟိုဖြိုခွဲကြတာပေါ့ဗျာရင်းနေထဲကြတာပေါ့မိုင်းနေထဲကြတာပေါ့အဲ့ဒီဟာတွေခက်ဆစ်ဆစ်ပြီးခဲ့ကြပြီးခဲ့ကြတာဖြစ်တဲ့အတွက်တပ်မတော်ကတိဆောက်ရေးကိုလုပ်တယ်သူတို့ကဖြစ်စည်းရေးကိုလုပ်ကြတယ်ဖြစ်စည်းရေးကိုလုပ်ကြတယ်တိုင်းသားတွေဒါကြည့်လိုက်ပေါ့ဗျာတိုင်းသားတပုံဆိုတဲ့လူတွေတပ်မတော်ကတိဆောက်ရေးကိုလုပ်တယ်သူတို့ကဖြစ်စည်းတယ်တပ်မတော်ကငြိမ်းချမ်းရေးကိုရှေ့ဆောင်ပြီးခေါ်ဆောင်ငြိမ်းခေါ်ဆောင်ပြီးရှေ့ရနေသွားတယ်သူတို့ကငြိမ်းချမ်းရေးကိုဖြစ်စည်းတယ်ဖြစ်စည်းတယ်အဲကျွန်တော်တို့ပြည်သူကလည်းဒီလိုပဲဟောတပ်မတော်ကတိဆောက်ရေးလုပ်ငန်းတွေလုပ်တယ်အခုဖြစ်စည်းတယ်လန်တရာတွေဖြစ်စည်းတယ်ဥယျာဉ်တွေဖြစ်စည်းတယ်ဥယျာဉ်တွေဖြစ်စည်းတယ်ဒါမျိုးတာဝါတိုင်းတွေဖြစ်စည်းတယ်တော်ရရင်နေဖြစ်စည်းတယ်အခုတိုင်းပြည်ကိုတီဆောက်တဲ့အခါမှာလည်းပဲတိုင်းပြည်ကိုတီဆောက်တဲ့လူတွေကိုအာမပေးပဲနေအာမပေးပဲနေဒီကောင်တွေကတခိုးတွေတို့တခိုးတွေတို့ဟာဒီကောင်တွေကဘာတွေညာတွေဆိုပြီးဟာဒီကောင်တွေကဒလန်တွေစရှိသေးပေါ့ဗျာအခုဆိုလို့ရှိရင်ဒါဆရာဝန်တွေကစတတ်တယ်အကုန်လုံးတတ်တာဟောကျွန်တော်တို့နိုင်ငံအတန်ဖိုးရှိတဲ့လူတွေကိုလိုက်ပြီးတတ်နေတာဟာတိုင်းပြည်ကိုဘယ်လိုတီဆောက်မှာလဲဒီလိုလူတွေနဲ့ဘယ်လိုနီးနေမှာတိုင်းပြည်ကိုဒီလိုနီးနေတီဆောက်လို့မရဘူးအဲကျွန်တော်တို့နိုင်ငံမှာကျွန်တော်တို့နိုင်ငံမှာဒီလိုမျိုးအောက်ကျနောက်ကျလူတွေကိုယ်နှိတ်ကလည်းပြည်သူတူးချင်းတယောက်ချင်းအောက်ကျနောက်ကျနေရတာအောက်ကျနောက်ကျနေရတာတွေရောတနိုင်ငံလုံးနဲ့ချုပ်ကြည့်ရင်လည်းပဲ
ကဘာနေရှင်မောင်မတန်းနေနဲ့အနေထားတွေရောဖြစ်တာဟာတတ်မလို့ကြောင့်မဟုတ်ဘူးပြည်သူတွေကိုနိုင်ကိုကညံ့ဖင်းလို့ဒီလိုဖြစ်ရတယ်ဆိုတာကတော့ဟိုစဉ်းစားတတ်ရင်တော့မြင်တာပေါ့ဗျာကျွန်တော်တို့အဲ့လိုပြောတယ်ဆိုတာဟာဒီကောင်မတန်းဘောမရဲကောင်ပဲလို့သူတို့ကပြောကြတာပေါ့ဘောကမအောင်ပါပဲတတ်မလို့ကနိုင်ငံတတ်မလို့ကမအားမပေးရင်ဘယ်သူ့ကိုသွားပြီးကျွန်တော်တို့အားပေးမှာလဲနိုင်ငံတတ်မလို့
ပြောပြောဘယ်ဟာတွေကမကောင်းတာလဲဘယ်ဟာတွေကမကောင်းတာလဲဟာလူတယောက်ကမှာဘူးယုံကြည်တယောက်ကကိုးရဲဆိုရင်လည်းဒီဘူးယုံကကိုးရဲဆိုရင်ပြောပြောဘယ်လိုနေရာတွေမှာကိုးတာဘယ်လိုနေရာဖြစ်သွားတာပြောဟိုဒါဒါမျိုးပေါ့ဗျာဒါမျိုးပေါ့အဲ့မဲ့စီကိန်းတော့စီပေမှာပဲဒါကတော့လူတိုင်းပေမှာဒါကတော့အနေနဲ့များတော့ဟိုရှိမှာပဲတော်တော်လည်းပဲရုပ်ပြစင်းပြင်း ဖြစ်လာပြီဆိုရင်တော့ကျွန်တော်တို့ကပြောရမှာပေါ့ဗျာအဓိကဘူဟာရဒီမှားနေတာတွေတို့ဘူဟာရဆိုတာဗာတက်မတော်ရဲ့ဘူဟာရတွေကဗာတွေမှားနေတာလေဘူပြိုင်နေဆိုတာအီချင်းချင်းပြင်ရမှာလေဗျာတက်မတော်ကိုတက်မတော်သားတွေကိုတက်မတော်သားတက်မတော်သားတွေတွေဟာဖြစ်တယ်ဆိုလို့ရှိရင်နိုင်ငံရေးမှာလည်းပဲတက်မတော်သားတွေကိုမရှင်းနိုင်ဘူးမရှင်းနိုင်ဘူးနိုင်ငံအမျိုးမြင်မှာလည်းမရှင်းနိုင်တော့သူတို့မနာလို့ဖြစ်တ
ရေးထဲမှာဝင်မပါဘူးလို့ပြောကြတာပေါ့သို့တော်လည်းပဲတမ်းမတော်ကဝင်မပါနိုင်တဲ့အခြေအနေရှိအောင်နိုင်ငံရေးသမားတွေကိုယ်နဲ့ကအယူချင်းရှိပြီလားဆိုတော့လေအာယူချင်းမှမရှိဘူးဆိုတော့ NLD 5နှစ်ကတက်တည်ပြသွားပြီ NLD 5နှစ်ကတက်တည်ပြသွားပြီသူတို့ကိုသူတို့လက်ထဲကိုအပ်လိုက်တယ်ဒါတမ်းမတော်ကအာဏာတွေအပ်ခဲ့တာအကြိမ်ကြိမ်ပဲဥနုလက်ထက်တာဘူးဖသပါလလက်ထက်မှာလည်းပဲတမ်းမတော်ကသူတို့လက်ထဲကိုအပ်ကြည့်တယ်အပ်ကြည့်တဲ့အခါမှာတိမ့်ပြဲဘာဖြစ်လဲပြိုကွဲမဲ့အခြေအနေမျိုးဖြစ်လာတယ်ပြိုကွဲမဲ့အခြေအနေမျိုးဖြစ်လာတော့တမ်းမတော်ကပြန်ထိန်လဲရတယ်အခုတကအခု NLD ဆိုရအောင်တကပြန်ပြည့်အာဏာအပ်ကြည့်လိုက်တယ်၅နှစ်အာဏာအပ်ကြည့်လိုက်တယ်အပ်ကြည့်လိုက်တဲ့အခါမှာလည်းပဲအကြီးချင်းတွေကနိုင်ငံပေါ်မှာတစ္ဆာရှိတဲ့နေရာမှာပဲဖြစ်နေနေကိုကျင့်တရားဝင်ဆိုင်ရာမှာပဲဖြစ်နေနေဟိုနိုင်ငံရေးဆိုင်ရာကိုကျင့်တရားဝင်ဆိုင်ရာမှာပဲဖြစ်နေနေဘယ်နေရာမှာမှအဆင်တန်းမမီဘူးအဆင်တန်းမမီဘူးလွတ်တော်ထဲမှာလွတ်တော်ထဲမှာပြောခဲ့ဆိုခဲ့လုပ်ခဲ့တာတွေနောက်တစ်ခုကဒီတက်မတော်နိုင်ငံတက်မတော်နဲ့ဟိုဆက်ဆံခဲ့တဲ့နေရာတွေဒါတွေမှာသူတို့ဟာအဆင်တန်းမရှိတဲ့လူတွေအဆင်တန်းမရှိတဲ့လူတွေအဲ့လိုအဆင်တန်းမရှိတဲ့လူတွေကအဆင်တန်းမရှိုံပဲလားဆိုတော့မဟုတ်ဘူးဗျာတကယ်ကိုဒီမိုကရေစီကိုသွားပါမယ်ဆိုတဲ့လူတွေဒီမိုကရေစီနဲ့လူ့ခွင့်ရေးကိုတစားစားအောင်ခဲ့တဲ့လူတွေကဒီမိုကရေစီလမ်းကြောင်းကသွေဖယ်ပြီးရင်ညီနိုင်ဆွေးနွေးရေးလမ်းကြောင်းကိုမတော်ပဲနေမဲမသမားမှုတွေကိုဟိုတမင်ဖြစ်အောင်လုပ်တယ်ဖြစ်အောင်လုပ်ပြီးဒါကြီးကိုမရှင်းဘူးမရှင်းတဲ့ကဒီလိုပြဿနာတွေဖြစ်လာတယ်ဖြစ်လာတဲ့ကကျတော့ဒါပြန်ထည့်ရတာပေါ့ဗျာဒါကျွန်တော်ပြောချင်တာအကြီးချင်းမရှိဘူးဆိုတဲ့အကြောင်းပြောချင်တာအကြီးချင်းရှိခဲ့ရင်အကြီးချင်းရှိခဲ့ရင်ဟိုဦးနေဖသပါလလက်ထက်တည်းရတာကျွန်တော်တို့နိုင်ငံဒီမိုကရေစီကိုတောက်လျှောက်သွားပြီတောက်လျှောက်သွားခဲ့ပြီတကယ်တမ်းသာနိုင်ငံရေးသမားတွေအကြီးချင်းရှိခဲ့အီဂျင်ရှိခဲ့အဲ့ဒီချိန်တော့အီဂျင်ရှိခဲ့တယ်ဆိုလို့ရှိရင်တိုင်းသားတွေနဲ့လည်းအကုန်လုံးဒါဥနုလက်ထက်တုန်းကလည်းပဲဖသပါလဟိုလုံတုန်းကဖြစ်တဲ့ခါမှတုန်းကလည်းပဲဟိုအစိုးရဖြစ်တဲ့ခါမှတုန်းကလည်းပဲသူတို့ဒါအီဂျင်ရှိခဲ့ရင်ကျွန်တော်တို့နိုင်ငံကတောက်လျှောက်ဒီနှစ်ဒီချိန်ထိတက်မတော်ကအာဏာထိန်းခဲ့เสียအာဏာသိမ်းခဲ့เสียအကြောင်းကိုမရှိဘူးသို့တော်လည်းတက်မတော်အာဏာထိန်းရခြင်းအကြောင်းတွေကြည့်လိုက်ရင်အင်မတန်ခိုင်းလုံတယ်မသိရင်တော့မသိတဲ့လူကတော့ဟောဒါတွေကရှောက်ပြောတာပေါ့ဗျာမသိတဲ့လူတွေကိုအဲ့သိတဲ့လူတွေကလည်းပဲဖုံးကွယ်ထားပြီးနိုင်ငံရေးသမားတွေကိုဖုံးကွယ်ထားပြီးလိန်ညညာကြတာပေါ့အခုလည်းပဲဒါအခု2020ဒါအထူးထူးရေးကောက်ပွဲမှာဖြစ်ခဲ့တဲ့ကိစ္စဒါနိုင်ငံရေးလူယုံမာတွေလို့တိုင်းပြည်ကိုဖြစ်စည်းခြင်းတဲ့လူတွေကတော့ဒါကြီးကိုဖုံးကွယ်ထားအောင်ပါနောင်လည်းဖုံးကွယ်ထားအောင်ပါသို့တော်လည်းပဲတမိုင်းကိုလစ်လာတဲ့လူတွေကိုကြတော့ဖုံးကွယ်လို့မရဘူး။ဘာကြောင့်လဲ?အမှတ်တမ်းမဲ့ရနေရှိထားပြီးသားမဟုတ်ဘူး။မှတ်တမ်းမဲ့ရနေရှိထားပြီးသားမဟုတ်ဘူး။အဲဒါကြောင့်မို့လို့ကျွန်တော်တို့ကကျွန်တော်တို့နိုင်ငံကိုကျွန်တော်တို့ရိုက်ရွာဖို့ပဲဖြစ်နေနေကျွန်တော်တို့မျိုးနယ်ကိုပဲဖြစ်နေနေကျွန်တော်တို့တိုင်းနိုင်ငံကိုတိုင်းကိုပဲဖြစ်နေနေနိုင်ငံကိုပဲဖြစ်နေနေတိုးတက်စေခြင်းနဲ့ဆိုရင်တော့တပ်မတော်ကအဲ့တိုးတက်ဖို့လုပ်တဲ့ကိစ္စတွေမှန်သမျှကိုဘာမှကန့်ကွက်တာတားမြစ်ထားတာမရှိဘူး။လွတ်လပ်လုပ်ခွင့်ရှိတယ်လလလလလုတ်ပိုင်ခွင့်ပေးထားတယ်အခုခေတ်ဒါအခုဒီမိုကရေစီကိုသွားတဲ့ချိန်မှာဆိုရင်ဒါဈေးကွက်ဟိုဈေးကွက်ဈေးဝယ်စနစ်ကိုသွားနေတာပေါ့ဗျာဒါဆရာနေမျိုးဝေတို့ပြောနေတဲ့
စကားတွေအများကြီးရှိတယ်အမတန်တန်မှုရှိပါတယ်ခုနေမျိုးဝေတို့ရင်တော့ပြောခဲ့တာလေဒါဈေးခွေစီပါရေးစနစ်သွားနေတဲ့အချိန်ကာလမှာလူတိုင်းကကိုယ်လှုပ်ပိုင်ခွင့်အကုန်ရှိနေတာပဲလှုပ်ကြိုးစားကြိုးစားဟာငါအခုငါဆင်းရဲတာတက်မတော်ကြောင့်ငါဆင်းရဲတာတက်မတော်ကြောင့်ငါအိမ်မဆောင်နေတာတက်မတော်ကြောင့်ငါရွာမှာမနေနေတာတက်မတော်ကြောင့်ဟာငါရွာပြေးနေရတာတက်မတော်ကြောင့်ဆိုတဲ့ဟာဒီကတော့ပြင်အင်မတန်မှအုံနောက်အင်မတန်နဲပါတဲ့လူတွေအင်မတန်မှညံရီနှိမ်ပါတဲ့လူတွေလို့ကျွန်တော်တို့ကတော့ပြောချင်တာပါဗျာအားကြောင့်မလို့ခဲစစ်စစ်ဟိုပြည်သူကျွန်တော်တို့ပြည်သူကိုဂျင်းထည့်ခဲ့တဲ့နိုင်ငံကိုနိုင်ငံကြီးကစုပ်ပြတ်တက်နေအောင်ဆင်းရဲနေတာတက်မတော်ကြောင့်ဒီတက်မတော်သားတွေကြောင့်တက်မတော်သားတွေကြောင့်လို့ပြောတဲ့စကားတွေဟာတက်မတော်ရဲ့ကိုအကြီးချင်းအကြီးသွေးပိုင်းဆိုင်ရာမရှင်ရဲတဲ့လူတွေပြောတဲ့စကားမရှင်ရဲတဲ့လူတွေပြောတဲ့စကားမပြိုင်ရဲတဲ့လူတွေပြောတဲ့စကားတွေအကြီးသွေးမမီတဲ့လူတွေပြောတဲ့စကားတွေလို့ကျွန်တော်တို့ကဒီနေ့ပြောနေတာပေါ့ဗျာ